ော့တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတဲ့လူထုနဲ့ကျန်းမာရေးအစီအစဉ်အလဲအရောက်ပါပြီ။ဟုတ်ပါလေ။အများပြည်သူလူထုအတွက်ကျန်းမာရေးပညာပေးအကြောင်းအရာတွေကိုအပတ်စဉ်တနင်္ဂနွေနေ့တိုင်းတင်ဆက်ပေးနေတာပါ။ကျန်းမာရေးနဲ့အညီဘယ်လိုကျင့်ကြံနေထိုင်ရမလဲ၊ဘယ်လိုကျန်းမာရေးဘူးသူတာတွေသိထားသင့်တယ်လဲဆိုတာလူထုနဲ့ကျန်းမာရေးအစီအစဉ်မှာဒေါက်တာတန်းစောပြောပြပါလိမ့်မယ်ခင်ဗျာ။COVID-19 ကာယရောဂါဖြစ်ပွားမှုကြောင့်ကျန်းမာအခြေပြုအကျန်းဖက်မှုတွေကိုပိုဆိုးစေတယ်လို့သိရပါတယ်။ကျန်းမာအခြေပြုအကျန်းဖက်မှုအကြောင်းကိုဝိုင်းရင်သတင်းအက်ဒီတာတဦးဖြစ်သူဒေါက်ထွေစီမန်းကအခုလိုပြောပါတယ်။ဘဝပေါ်မှာမျိုးသမီး3ဦးတင်2ဦးဟာသူတို့ရဲ့ဘဝတစ်လျှောက်လုံးမှာကျန်းဖက်ခံရမှုဒီချိန်တော့ကျုံခဲ့ရတယ်လို့ဆိုထားပါတယ်။မြန်မာနိုင်ငံမှာလည်းအဲ့လိုကျန်းဖက်ခံရမှုမျိုး15မှ16ရာခိုင်နှုန်းတိရှိတယ်လို့သိထားပါတယ်။နံပါတ်1ကတော့ရုပ်ပိုင်းဆိုင်ရာပေါ့နော်။အဲ့ဒါထိုးကျိတ်ကံကြောက်ရိုက်နေတာပေါ့နော်အဲ့ဒါရုပ်ပိုင်းဆိုင်ရာနမနစ်စိတ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအချင်းတော့သူ့ကိုသိခံစားမှုဆိုင်အဖြစ်သိညစ်သွားအောင်သိပြက်သွားအောင်နော်တက်လူရှိထားတာတွေသံဃာရွေးနေရာတွေအဲ့ဒါစိတ်ပိုင်းဆိုင်ရာပါပဲနောက်တကလိမ်ပိုင်းဆိုင်ရာနော်လိမ်ပိုင်းဆိုင်ရာဆိုလို့ရှိရင်ဥပမာအစိုးရတော့မဒိမ့်မှုပေါ့နော်မဒိမ့်ကျင့်တာနော်ဘလက်ကာပြူတာ sexual harassment ခေါ်တဲ့အသာလိမ်အသာပေးယူတာခွင့်ရေးယူတာတွေနော်နောက်နံပါတ်၄ကတော့စီးပွားရေးပေါ့စီးပွားရေးဆိုလို့ရှိရင်လည်းသူအိမ်ထဲမှာသူပိုင်ဆိုင်တဲ့ရုပ်သမီးပိုင်ဆိုင်တဲ့မှာလင်မယားချင်းမှာရုပ်သမီးပိုင်ဆိုင်တဲ့ယူရအမွေနှစ်ပစ္စည်းကိုသူ့ရဲ့သဘောတူညီချက်မရဘဲနဲ့အတင်းပြဲသုံးတာဒါမှမဟုတ်သူ့ကိုလုတ်လုတ်ခွင့်မပေးတာနော်ဒီပါရီကလုတ်ခွင့်မပေးတာသူ့သုံးဆရမဲ့အင်းသုံးဆေးလို့ဆေးကုတောက်ဆေးတွေကိုလုံတော့မပေးတာနော်အဲ့ဒါမျိုးပေါ့အဲ့ဒါဒီရုပ်ပိုင်းဟိုပေါ့ဒီပါရီနဲ့ဆိုင်ရပေါ့နော်နော်ဤပညာပိုင်းဆိုင်ရဆိုဝိခက်ကတော့တိုးတာပါလေ။ဘာကြောင့်လဲဆိုတော့ခုခေတ်မှာအင်တာနက်ကတည်းကဆိုရှယ်မီဒီယာမှာတစ်ဆင့်နော်မရှင်းတာတစ်ဆင့်ဆက်သွယ်ပြီးတော့အင်္ဂလိပ်တွေကိုနော်မြန်မြန်နဲ့ပုံတွေပြတယ်နော်ဗီဒီယိုပုံတွေပြတယ်နောက်တစ်ခါအဲတော့ဟိုဒိန်အသားကြီးယူတယ်နော်ချင်းချောက်တွေငွေတောင်းတယ်နော်အဲ့ဒါမျိုးတွေဒီပညာကိုအခြေခံဖြစ်တာပေါ့အာရှပစိဖိတ်ဒေတာမျိုးဆက်ဘွားကျမ်းမာရေးနဲ့လိမ်မှုကိစ္စအခွင့်အရေးဆိုင်ရာညီလာခံမှာလဲကျမ်းမာအခြေပြုအကျန့်ဖက်ခံရမှုတွေကိုတုံ့ပြန်ကူညီဝန်ဆောင်မှုပေးဖို့အတွက်ဆွေးနွေးအဖြေရှာခဲ့ကြတယ်လို့ဒေါက်ထွေစီမန်ကပြောပါတယ်ကိုရသမကအဖွဲ့ရပြီးတော့ UNFA ရကနော်အဓိကဦးစားပေးပြီးတော့ဘရာရီဆောင်ရွက်ပေးရမယ်ဝန်ဆောင်မှုတွေဘာတွေလုပ်ပေးရမှာပါကယ်ဆယ်မှုတွေပေါ့လေ prevention ပေါ့ကာကွယ်မှုတွေလုပ်ပေးနေပါတယ်သူတို့ဝန်ဆောင်မှုတွေလည်းပေးနေပါတယ်အဲ့လိုဝန်ဆောင်မှုပေးနေတဲ့ဥစ္စာတွေကိုကျွန်တော်တို့ကပို့ပြီးတော့ drop down ဖြစ်သွားလဲဆိုတော့ခုနအာရှ Pacific ဒေသညီလာခံမှာကျွန်တော်တို့ဆွေးနွေးခဲ့ရပါတယ်သူသဖြင့်စစ်ဘေးရှောင်ဒေသမျိုးတွေနော်တော်ဘာဘေးအနေဖြစ်တဲ့နေရာမျိုးတွေဒီခုလိုကတ်ရောဂါဖြစ်တဲ့ခင်ဗျာသူတို့ရဲ့ဥစ္စာကဒီ limitation ဖြစ်နေတယ်နော်အဲ့တော့အနိကတ်တွေပို့ပြီးတော့နေရတဲ့ခါကျမှာသူတို့ပို့ပြီးတော့ဒီဘောအကျံပက်ခံရမှုပြူများလာနေပါလေအဲ့လိုများလာတာတွေကိုမဖြစ်အောင်လုပ်ပြီးတော့ကျွန်တော်တို့ကဤပညာအမျိုးမျိုးသုံးမယ်ဒီမှာသူတို့ကိုအဝေးရနေပြီးတော့တာဝန်ရှိသူတွေကနေပြီးတော့ဆက်သွယ်ပြီးတော့ပူညီဘလူတောင်းလို့ရတယ်ပြောလို့ရတယ်ဘာမဟုတ်ဒီတေနောက်ဝန်ထမ်းကျမရဲ့လုပ်သားတွေတဲ့ပြည်သူလူထုတဲ့အခြေအနေတွေလိုက်ဆင်းပြီးတော့ဒီဝက်တဲ့ကူညီကိုပေးနိုင်ဖို့ဖော်ထုတ်နိုင်ဖို့တားဆီးဖို့စူးစမ်းကြရပါမယ်အဲ့တော့ဒီလို့ရမယ်နောက်ပြီးတော့ဒီအကြောင်းအရာတွေကိုကျွန်တော်တို့ကမီဒီယာတွေကတဆင့်ပေါ့လေဒီအများစုသိအောင်ဖော်ထုတ်ပေးပြီးတော့ဒီဝိုင်းဝန်းကြီးလို့ပေါ့တာဝန်ရှိရဆိုတာမျိုးတွေကိုနောက်လို့ဖို့လိုတယ်နောက်တကNGO တွေပေါ့ဒါဝန်နဲ့ပတ်သက်ပြီးတော့အကူအညီထောက်ပံ့ပေးနေတဲ့အလူရှင်တွေ NGO တွေရှိပါတယ်အဲ့ဒါတွေကိုလည်းပုံမှုပြီးပူးပေါင်းပါဝင်ပြီးတော့သက်ဆိုင်ရာအစိုးရရောသက်ဆိုင်ရာ NGO တွေရောပူးပေါင်းဆောင်ရွက်ကြတာမျိုးတွေလုပ်ကြမယ်ဆိုပြီးတော့ဆွေးနွေးပွဲမှာဖြေရှာခဲ့ကြတာဖြစ်ပါတယ် COVID-19 ကာယရောဂါဖြစ်ပွားနေချိန်မှာကျန်းမာအခြေပြုကျန်းဖက်မှုတွေအတွက်လည်းအလေးထားဖြေရှင်းပေးဖို့လိုတဲ့အကြောင်းတရေပြပလိုက်တာဖြစ်ပါတယ်ကျွန်တော်တန်းဆိုပါ